ရှိဥစွာဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဒီနေ့တော့ပွားများခြင်းဥပဒေသားဆိုတဲ့ခေါင်းစဉ်နဲ့ဝင်မှတ်သွားမှာဖြစ်ပါတယ်။နှစ်ကောခန်း9စာပိုက်10မှာမျိုးစစ်ကျဲသောသူအားမျိုးစစ်ကို၎င်းအစာအာဟာရကို၎င်းပေးတော်မူသောသူသည်သင်တို့အားမျိုးစစ်ကိုပေး၍ပွားများစေတော်မူပြီ။သင်တို့၏ဖြောင့်မတ်ခြင်းကိုလည်းကျွယ်ဝစေတော်မူပြီလို့တွေ့ရတယ်။မျိုးစစ်ကျဲတယ်ဆိုတာကျမ်းစာတအုပ်လုံးကိုခြုံကြည့်မယ်ဆိုရင်ဘုရားသခင်ကိုမိမိမှာရှိတဲ့ငွေကြီးစည်းစိမ်ဥစ္စာများနဲ့ပူဇော်ခြင်းကိုဆိုလိုတာဖြစ်တယ်။ထို့သောပူဇော်တဲ့အခါမှာဆယ်ဖို့တဖို့နဲ့အဝူတီးသောအတီးလိုဘုရားဥစ္စာဘုရားသခင်နဲ့ဆိုင်တဲ့အရာများကိုဘုရားသခင်ကိုပြန်ပေးရတဲ့အရာများအပြင်ဧဝံဂေလိအလှငွေမှစပြီးဗိမာန်တော်စောက်ဖို့အလှငွေပုံမှန်အလှငွေဆင်းရဲခံရတဲ့ယုံကြည်သူများချင်းချင်းနဲ့အခြားဆင်းရဲသားများဆင်းရဲတဲ့ချို့တဲ့တဲ့မိဘမဲ့အမှုဆုံးမများအကြောင်းမျိုးမျိုးကြောင့်ဥမာလူတွေကြောင့်တဘာဝဘေးအမျိုးမျိုးကြောင့်စသဖြင့်ဆင်းရဲဒုက္ခရောက်နေကြတဲ့သူတွေကိုပေးကမ်းစွန့်ကြဲခြင်းအလှငွေထည့်ခြင်းစတာတွေကိုမျိုးစစ်ကျဲတယ်လို့ခေါ်တာဖြစ်ပါတယ်နှစ်ကောခံကိုစာပိုက်ခေါ်မှာလူတိုင်းကိုအလိုလျောက်လှူရိုက်နှမျိုးသောစိတ်နဲ့မလှူရမလှူဘဲမနေရဟုစိတ်ထင်နဲ့မလှူရအကြောင်းမူကားစေရနာစိတ်နဲ့လှူသောသူကဘုရားသခင်နှစ်သက်တော်မူ၏လို့ပြောတာတွေ့ရတယ်ဆိုရကတော့လှူတဲ့အခါမှာပေးကမ်းစွန့်ကြဲတဲ့အခါမှာစိတ်စေရနာတထာထက်တန်စွာပေးလှူရမယ်ဝတ်ကြည်တန်းကြည်သဘောမထားရပဲနှမျိုးတွန့်တွန့်ခြင်းစိတ်မပါခြင်းပဝန်းကျင်ညဉ့်ညဉ့်မှာဆိုးလို့ပေးလိုတာမျိုးမဖြစ်ဘဲနဲ့အကျိုးအမြတ်အတွက်ဆိုပြီးပေးလိုတာမျိုးလည်းမဖြစ်ဘဲစိတ်ရင်းစေရနာကြည်ပြူစွာနဲ့ပေးလိုခြင်းကိုသာဘုရားသခင်ကနှက်သက်တယ်လို့ပြောချင်တာဖြစ်ပါတယ်အထက်ခြေပြုတ်ကျမ်းမှာပြောတဲ့မျိုးစစ်ကျဲသောသူအားမျိုးစစ်ကို၎င်းအစာအာဟာရကို၎င်းပေးတော်မူသောသူသည်သင်တို့အားမျိုးစစ်ကိုပေးပွားများစေတော်မူမည်တင်းနေဖြောင့်မတ်ခြင်းကိုလည်းကျွယ်ဝစေတော်မူမည်ဆိုတာကထို့သူပေးလိုတဲ့သူကိုတာ၍ပေးလိုနိုင်အောင်သူကိုယ်တိုင်လည်းကျွယ်ဝစွာစားသုံးရလျောင်ပွားများစေမယ်ကောင်းကင်ဘုံရောက်ရင်လည်းထိုအကျိုးကိုခံရမယ်လို့ပြောချင်တာဖြစ်ပါတယ်မျိုးစစ်ကျဲတယ်ဆိုတာမိမိကိုမိမိမျိုးစစ်အဖြစ်ကျဲတာမိပိုင်ဆိုင်တဲ့စီးစဉ်ဥစ္စာအချိန်တွေကိုမျိုးစစ်အဖြစ်ကျဲတာဆိုပြီးတော့မှအမျိုးမျိုးရှိပါတယ်ဆိုရကတော့သူများကိုပေးကမ်းစွန့်ကြဲတဲ့ဆိုကြဲကဒါဟာချက်ချင်းမြစ်တာကြောင့်ဖြစ်လာတဲ့အကျိုးတရားဖြစ်တယ်လို့ပြောချင်တာဖြစ်ပါတယ်။ဥပမာဆိုကြပါစို့ဘုရားသခင်ကလောကီသားတွေကိုချစ်တော်ကြောင့်တပါတီတော်သားတော်ယေရှုကိုမျိုးစစ်ကျဲတဲ့အနေနဲ့ပေးကမ်းတယ်။အကျိုးကတော့သားတော်အများကြီးကိုပြန်ရတယ်။သားတော်ကလည်းလောကီသားများကိုချစ်တော်ကြောင့်သူ့အသက်ခန္ဓာကိုမျိုးစစ်ကျဲတယ်ပေးကမ်းတယ်။ညီတော်တွေအများကြီးပြန်ရတယ်။ဘုရားသခင်ရဲ့မိသားစုကောင်းကင်ပေါ်မြေကြီးပေါ်မှာပွားများလာပြီးမိသားစုကအကြီးကြီးဖြစ်လာတယ်ဆိုတာတွေ့ရပါတယ်။ဒါကြောင့်ချစ်လို့ပေးတယ်။ချစ်မြတ်တာရဲ့အယောင်ပြန်ဟတ်မှုကပွားများမှုကိုဖြစ်စေတဲ့အခါမှာခမဲတော်ကသားတော်တွေအများကြီးကိုပြန်ရတယ်။သားတော်ကလည်းညီတော်တွေအများကြီးကိုပြန်ရတယ်ဆိုတာတွေ့ရပါတယ်။ဒီနေရာမှာသတိပြုရမှာကတော့မိမိမှာပို့လို့ရှံလို့ပေးတာမျိုးမဟုတ်ဘဲနဲ့ခမဲတော်ကတပါတီသောသားတော်ကိုပေးတယ်လို့ယေရှုကမိမိကိုမိမိပေးကမ်းတယ်လို့ဆေရနာမြစ်တာနဲ့ပေးကမ်းရတာမျိုးဖြစ်ပါတယ်။ဒါကိုပွားများခြင်းဥပဒေသားလို့ခေါ်တာဖြစ်ပါတယ်။ဒီနေ့တော့ကိုရော်ရဲ့လက်ထဲကိုမုတ်ငါးလုံးနဲ့ငါးနှကောင်ရောက်လာတဲ့အခါမှာကိုရော်ကကျေးတော်ချင်းမွန်ပြီးမုတ်နဲ့ငါးကိုဖဲ့ပြီးတော့တပည့်တော်တွေကိုပေးတယ်။တပည့်တော်တွေကလည်းသူတို့လက်ထဲမှာရှိတဲ့မုတ်နဲ့ငါးကိုဖဲ့ရင်ပေးရင်ဖဲ့ရင်ပေးရင်နဲ့လူ1000ခန့်ကိုဝေပေးပြီးစားလို့ဝရတဲ့အပြင်အပေါ်12တောင်းပွားများတယ်ဆိုတာတွေ့ရပါတယ်။မသက်ခန်း14ကိုရှိပါ။ဒါကိုပိုင်ဆိုင်တဲ့ငွေကြီးစီးစဉ်ဥစ္စာကိုချိုးပဲ့ပေးကမ်းမျိုးစစ်ချက်ချင်းအပြင်ပွားများခြင်းဖြစ်ပါတယ်။ယောဟန်ခန်းစနစ်စာပေါ်24မှာငါအမှန်ကန်ဆိုသည်ကမြင်၌ကြသောမျိုးစစ်သည်မပြက်လင်တခုတည်းနေ၏။ပြက်လင်မူကားများစွာသောအသီးကိုတိတက်၏လို့ပြောတာတွေ့ရတယ်။အတိပယ်ကတော့ယေရှုကလူသားများကိုရွေးနုတ်ဖို့အတွက်မိမိအသက်ခန္ဓာကိုစွန့်ပြီးဆိုရကတော့မိမိကိုယ်ကိုမိမိမျိုးစစ်အဖြစ်ကျဲပြီးဆိုရကတော့မိမိကိုမိမိချိုးဖဲ့ပြီးဆိုရကတော့ကိုယ်ချိုးစွန့်အနစ်နာခံပြီးလူတွေကိုကယ်တင်မဲ့အကြောင်းလူသားပေါင်းများစွာအပယ်ငရဲကလွတ်မဲ့အကြောင်းရှင်းပြတာဖြစ်ပါတယ်။ဒါဟာမိမိကိုမိမိချိုးပဲ့ပေးကမ်းမျိုးစစ်ကျဲခြင်းဖြင့်ပွားများခြင်းဖြစ်ပါတယ်
ဒါကြောင့်ပွားများခြင်းဥပဒေတာဆိုတာကိုယ့်ရဲ့ငွေကြေးစည်းစိမ်ဥစ္စာများကိုတလကောင်မိမိကိုမိမိတလကောင်ဖျားသခင်ချစ်သောစိတ်နဲ့သူတပါးကိုတနာကျင်နာတဲ့စိတ်နဲ့အနစ်နာခံချိုးဖဲ့တဲ့အခါမှာဆူရကတော့လှူဒန်းပေးကန်းစွန့်ကြဲတဲ့အခါမှာမေတ္တာရောင်ပြန်ဟပ်ပြီးပွားများလာတဲ့တဘောကိုဆူရပါဖြစ်ပါတယ် ဆူရကတော့ထိုတော့တော့နေဥရိတာအဖြစ်ဖျားသခင်ကသူ့တာသမီများကိုပွားများအောင်ကောင်းချီးပေးတယ်လို့ပြောနေခြင်းဖြစ်ပါတယ်။ပွားများတော့သူဖြစ်ကြပါစေလို့ဆုတောင်းကောင်းချီးပေးတဲ့နေကုန်းချွာပါတယ်။တန်ရှင်တော်ဝိညာဉ်တော်ဒီတင်တို့ကိုမဆပါစေတော့အာမင်။